Angelina Jolie ကဆလို Malala အထိ ပြည်ရင်း စစ်တွေနဲ့ ဆင်းရဲ ဒုက္ခတွေ ကြောင့် ရေးသားထားတဲ့ ကြောက်ခဲ့အလွန် ကဗျာစာအုပ်ကို ကဗျာဆရာ စိုးခိုင်ငင်းက January 9 ရက်နေ့ မှာ မိတ်ဆက်လိုက်ပါတယ် စိုးခိုင်ငင်း ပြောတဲ့ ကြောက်ခဲ့ ဆိုတာ ဘယ်လို ကြောက်ခဲ့ မျိုးလဲ ကြောက်ခဲ့အလွန် ကဗျာစာအုပ် မှာ အရင်က အတိုင်း ကြောက်ခဲ့ လို့ စလုံး ပေါင်း ထားပေမဲ့ တကယ်တော့ အကြောက် တရား တွေနဲ့ နေထိုင် ခဲ့ရတဲ့ မြမပြည် စစ် အစိုးရ ခဲ့အလွန် နောက်ပိုင်း ကို ရည်ညွှန်းတာပါလို့ ဆရာတော် ဥဂိတ်သရိယ တဖြစ်လဲ ကဗျာဆရာ စိုးခိုင်ငင်းက ပြောပါတယ် စေဆိုးရလက်ထက် ပြည်သူတွေဟာမပြောရဲမဆိုရဲနဲ့ အကြောက်တရားတွေအောက်နေထိုင်ခဲ့ရပြီး စပေမှာလဲတန်တရားဖြစ်စရာ စာတလုံးပါလာရင်တောင် စီစီရေးနဲ့ညှိတဲ့တယ်လို့ဆိုပါတယ် ဒီကြောက်ခဲ့အလွန်မှာဆိုလို့ရှိရင် ခုအရင်တော့ကစေဆိုးရလက်ထက်က ဒါကြောက်စရာကောင်းတဲ့ ဒီပြည်သူတွေမှာအကြောက်တရားနဲ့ ကိန်းကောင်းနေရတဲ့သဘောပေါ့လေ ခုအရင်ခေတ်တုန်းက ဗျာတပုတ် မကစင်းတပုတ်မှာ တော့မှာဖော်ပြဖို့ဆိုလို့ရှိရင် ဘယ်လိုလဲဆိုလို့ရှိရင် နည်းနည်းလေး တံတရားဖြစ်လောက်เสียစာသားလေးတစ်ခုပါမယ်ဆိုလို့ရှိရင်ဒါစစ်စစ်ရည်ရည်ညှိသွားတယ်အဲ့ဒီလိုနဲ့လွတ်လပ်လပ်ရေးလို့မရဘူးဒါတကယ်တမ်းပြောမယ်ဆိုလို့ရှိရင်အကြောက်တရားတွေနဲ့ပြည်သူတွေကခံစားနေရတဲ့ခေတ်ပေါ့အဲ့ဒီပြောင်းလဲလာတဲ့အခါမှာခုဒီအစိုးရတက်တဲ့ဒီမိုကရေစီနိုင်ငံထူထောင်စကာလတွေမှာတော့ဒီဟာတွေကလည်းပျောက်လာတယ်ဒါမို့ကြောင့်ဒီဟာကိုကြောက်ခဲ့ကလွန်လာတဲ့ကာလမှာ
မောင်တန်းဝင်နမနဲ့2016ကလျာမဂဇင်းမှာတမျက်နှာဝတ္ထုတို့တပုတ်နဲ့စာပေလောကရဲဝင်ရောက်ခဲ့သူဖြစ်ပါတယ်။2012နှစ်ထောင်ဆလေးတွင်ရေးသားထားတဲ့ကဗျားရီကိုစူပေါင်းပြီးကဗျားစာအုပ်အဖြစ်ထုတ်ဝေတာဖြစ်သလိုသူ့ကဗျားရီကိုဖတ်တဲ့အခါအကျိုးမရှိရင်တောင်အစိတ်အတော့တော့မဖြစ်နိုင်ဘူးလို့ဆိုပါတယ်။ဒီထဲမှာကဗျားမျိုးစားအချက်ကဗျားတဲ့တပုတ်နှစ်ပုတ်မှာမှာကျန်နာရီရတော့ဒီခုလူမှ
ကဘာမှဆစ်ဖြစ်နေတဲ့အကြောင်းတွေပါမယ်ပေါ့ဒီခံစားမှုတွေနဲ့ဒီရေခဲ့တဲ့ဟာတွေများပါတယ်ဦးစင်းကြပြားတွေကခရက်ခက်စကြီးတွေစဉ်းစားပြန်မပါပါဘူးလူရှင်ဝင့်နေနေတကယ်ကိုလူအလုံးငားလည်နိုင်တော့တဲ့အနေထားမျိုးနဲ့ယူဆရေးထားတာပါဒီကြပြားတွေကိုဖတ်ချင်းအားဖြင့်တစုံတရာအကျိုးအမြတ်ရမယ်လို့အမှမခံနိုင်နဲ့ဒီကြပြားကိုဖတ်ပြီးအစိတ်တော့ကတော့ဖြစ်မသွားဘူးဆိုတာတော့ဦးစင်းရဲကြီးအမှခံပါကြပြားအများစုဟာအစင်မပြေတဲ့အကြောင်းဒဏ်ရာတန်ချက်တွေအကြောင်းရေးသားထားတာဖြစ်ပြီးစစ်ပွဲတွေဒုက္ခသည်တွေဆင်းရဲသားတွေနဲ့လမ်းမေးကဘဝတွေအကြောင်းဖော်ပြထားတာမို့ကြည်နူးဝမ်းသာမှုတော့ခံစားရမှာမဟုတ်ပါဘူးလို့ Home Entertainment မှာပြုလုပ်တဲ့မိတ်ဆက်ပွဲမှာပြောဆိုခဲ့ပါတယ်